ဆန္ဒလေးတွေကတော့မဖြစ်သေးဘူးကိုကလည်းရိုးရိုးသားသားနဲ့ပုံမှန်လေးပဲပေါ့နော်တစ်ထည့်ချင်းတစ်ထည့်ချင်းစီပဲတွားနေတော့ကြာတာပေါ့နော်အာသူတို့ကဒါအရန်ချမ်းသာပြီးတော့ဒါရွှေစွန်းကိုက်ပြီးတော့မွေးလာလည်းမဟုတ်ဘူးဒီចောင်းသူအရွယ်ပေါ့နော်ပုံမှန်အာចောင်းတဲ့နေရဲ့အချိန်ပေါ့အဲ့တုန်းကဆိုလည်းဒါကိုကဘောစကားထောင်စီးနေရဲ့အချိန်ပေါ့နော်ဒီဇလန်းတွဲတွဲနှစ်တွဲလွတ်နေတဲ့အချိန်ထီအောင်မှကိုဝိုင်းတီယူပေါ့နော်တွားရင်တောင်မှကိုဘတ်စကားပဲစီးပြီးတော့တွားနေတဲ့အချိန်အခုချိန်ကြီးလေစူးစမ်းနေတော့မှာပဲဟိုခါကြရင်တော့အားမရတာပေါ့နော် relationship တစ်ခုမှာပြောရမယ်ကျောင်းတစ်ယောက်နားလည်မှုရှိရမယ် respect ထားရမယ်လို့တော့ထင်ပါတယ်ဒါကိုရီးယားတဲ့အခုဒါအသက်အရွယ်တစ်ခုရောက်လာမှတဖြည်းဖြည်းနဲ့ဒါတိလာတဲ့အရာတွေလို့ပြောချင်တယ်ငွေတော့ဆိုလို့ရှိရင်ဒါကိုရီးယားလည်းဒါစိုးခဲ့တာတွေလည်းရှိရပဲပေါ့နော်ကိုပဲအနိုင်လိုချင်တယ်ကိုပဲဥစားပေးခံမှုလိုချင်တာလေးရှိရဲဒါပေမဲ့အသက်ကြီးလာတဲ့အခါမှာကျတော့တိလာငါကြီးပဲအမြဲအနိုင်ယူနေလို့မရဘူးငါကြီးပဲအမြဲပိုကြနေလို့မရဘူးဆိုတာမျိုးတိလာတယ်တစ်ဖက်နဲ့တစ်ဖက်ပေါ့နော် respect ထားပေးရမယ်လေးစားမှုလေးရှိရမယ်ပြင်သစ္စာရှိရမယ်ပေါ့နော်အဲ့ဒါမျိုးလေးတွေကလည်းအဓိကအရေးအကြီးဆုံးအချက်လို့ပြောချင်တယ်အဲ့ဒါလေးတွေအစဉ်ပြေသွားမှပဲနောက်ပိုင်းကရေရှည်ဆက်ပြီးတော့လက်တွဲလို့ရသွားမှပေါ့နော်ဟုတ်တယ်အရေးကြီးတဲ့အချက်တစ်ခုကကျတော့ကြောက်နေကြောက်ပူဝင်လင်းရှိရမယ်ကိုဘာဖြစ်နေလဲကိုဘာဖြစ်နေလဲဆိုတာကိုတစ်ဖက်ကကိုရဲ့ပတ်သနာကိုလည်းပြောပြနိုင်ရမယ်အဲ့လိုပြောပြအောင်ဆိုလို့ရှိရင်ဒီမှာဟိုဘက်ကလည်းဒါအားအမြင်ရနေရမဟုတ်ဘူးလေဘလို့မှမသိနိုင်နေဆိုတဲ့အတွက်ကြောင့်ကိုဖြစ်နေရလေးတွေအကုန်လုံးလည်းကိုရဲ့ချစ်သူကြီးစားကိုပြောပြရမယ်ကိုရဲ့ချစ်သူကြီးစားလည်းသူဖြစ်နေရလေးတွေကိုပြောပြရမယ်အဲ့ဒါမှပဲတယောက်နဲ့တယောက်ကတတိုင်းပင်ပင်နဲ့ညှိနေနိုင်ပေါ့နော်ဒါလက်တွဲသွားပြီးလို့ရမယ်လို့တူတူကတော့ထင်ပါတယ်ဟိုတူတူအနေနဲ့ပြောရမယ်ဆိုရင်သူကတီးတော့တိခန့်နေဒါပေမဲ့အရန်ကြီးတိခန့်နေတဲ့နေရာမှာတော့မပါဘူးကိုတိခန့်နေတဲ့လောက်ကိုတော့တိခန့်ပေးတယ်ဟိုကိုဆက်ပြီးတော့ချစ်နိုင်လို့ရတဲ့အခြေအနေတွေကိုတော့ချစ်ပေးတယ်ဒါပေမဲ့ကိုယ်တည်းမဖြစ်နိုင်တော့ဘူးထင်တယ်ကိုလက်လွတ်လိုက်ရတော့မယ်လို့ထင်တဲ့အချိန်ရလို့ရှိရင်တော့ဘာကြီးပဲဖြစ်နေဖြစ်နေပေါ့နော်ကိုဘလို့ပဲခံစားရပါစေလက်လွတ်တဲ့တော့လွတ်ချလိုက်တယ်အဲ့လိုမျိုးပါပဲဟုတ်ကိုအတွက်လုံးဝအထီးမခံတဲ့ topic အဲ့လိုမျိုးရှိလာဥပမာတချို့ main lady ဆိုရှိရတယ်เนาะမိဘနဲ့ပတ်သက်တာတော့ဘာလို့လက်ပါတာတို့အဲ့လိုမျိုးရှိတယ်เนาะလိန်နာတို့သူ့ဆိုဘယ်အချက်ဆိုအရင် sensitive ဖြစ်မလဲဘယ်အချက်ဆိုအရင် sensitive ဖြစ်မလဲအခုတော့အဲ့လိုတခါမှတော့မဖြစ်ဘူးသူအဓိကဖောက်ပြန်နေပေါ့ဟုတ်ပြန်တယ်ဆိုလို့ရှိရင်တော့အထီးကကအဲ့ဒါကတော့ဆက်စစ်ဖြစ်ဆုံးဖြစ်မယ်လို့ထင်မယ်။ဟိုတိခန့်နိုင်တဲ့လောက်ကိုတော့တိခန့်ပေးဦးမယ်။အာကိုကို့ဘော်ကိုပေါ့အာချစ်လာမလားပြန်ပြီးတော့များချစ်အောင်မလားဆိုပြီးဆွဲထားပေးနိုင်တော့ချစ်လို့ဆွဲထားအောင်မယ်။ဒါပေမဲ့အဲ့ဒီလူတက်ကဟိုကိုမှမဟုတ်တော့ဘူးတခြားသူမှတခြားသူဖြစ်နေပါပဲ။သိပါတော့မယ်ဆိုလို့ရှိရင်တော့ဂိုးလိုက်တော့ပေါ့နော်။ဒါအဲ့လိုမျိုးလေးတွေအရင်တော့ကကြုံခဲ့ဘူးကလေးရှိရဲ့ဆိုတော့အဲ့ဒီချက်နဲ့ပတ်သက်ပြီးဆိုလို့ရှိရင်ကတော့လက်လွတ်ပေးမယ်ဆိုတော့လက်လွတ်ပေးလိုက်မယ်လေကိုမှမချစ်တာဟုတ်တယ်မလား။နော်အရွယ်လေးတစ်ခုလည်းရောက်လိုက်ဆိုလေနော်အိမ်ကတော့တစ်ခုခုပြောရတယ်ဗျာမရှိဘူးလားဘာပြောအဲ့အိမ်မှာအကိုရဲ့အထက်မှာအမနှစ်ယောက်ရှိတယ်သူတို့နှစ်ယောက်တောင်မှအိမ်တောင်လည်းမပြူကြသေးဘူးဆိုတော့လေကိုကအေးဆေးဆေးပဲဟိုစဉ်းလဲမစဉ်းစားကျင်သေးပါဘူးအတိကတော့လေအာကိုလည်းဒီထက်ပိုပြီးတော့ကောင်းကောင်းမွန်မွန်ရောက်တဲ့အခြေအနေတခုလည်းဖြစ်စေချင်တယ်အတိကကိုရဲ့မိသားစုနဲ့ကိုရဲ့မိဘကိုပေါ့နော်ဟိုရှောက်ဖွေကျွေးမွေးချင်ပါသေးတယ်အိမ်တော်တကူတည်ထောင်နေဆိုတာလည်းမလွယ်ဘူးလေဒါပတ်စံတွေအများကြီးလည်းကုန်ကြတယ်ကိုဘက်ကလည်းအစဉ်သိအခြေအနေဖြစ်မှာပဲဒါအထက်လို့ကောင်းတာဆိုတော့ကိုကအခုချိန်မှာဘာမှလည်း ready မဖြစ်သေးဘူးကိုမိသားစုကိုတောင်မှကိုသူသူချာချာပေါ့နော်မထောက်ပံ့နိုင်သေးတဲ့အချိန်ဒီမှာအင်တောင်လည်းမပြုတ်ချင်သေးပါဘူးလို့ပြုတ်ဖို့လည်းစဉ်းစားရမျိုးတော့မရှိသေးပါဘူးဒါကျွန်မတို့လိုအခုခေတ်လူငယ်လူရွယ်အကုန်လုံးကတော့တိုင်းမှာပဲမိဘကိုပဲဒါတွေ့မွေးချင်သေးတယ်ပြုစုချင်သေးတယ်သူတို့ပဲပေါ့နော်ပို့ပြီးတော့ကောင်းအောင်အခုထက်အစင်မြင့်နေပေါ့နော်အချိန်နေမျိုးရောက်အောင်ပဲလုပ်ပေးချင်ပါသေးတယ်လို့ဟုတ်ကဲ့ဟုတ်တိုင်းလုံးအပြိုကြီးတွေပေါ့ကွာအဲ့တေလုံးကတော့အခုလက်ရှိအပြိုကြီးတွေပါပဲပေါ့နော်အင်ကအမအကြီးဆုံးကတော့မကြခင်တော့သူကတော့မင်္ဂလာဆောင်သတင်းကြားရတော့မှာပေါ့ဟုတ်ကဲ့ဟုတ်ဆန္ဒလေးတွေကတော့မပြည့်သေးဘူးကိုကလည်းရိုးရိုးသားသားနဲ့ပုံမှန်လေးပဲပေါ့နော်တစ်ထည့်ချင်းတစ်ထည့်ချင်းစီပဲတွားနေတော့ကြာတာပေါ့နော်အာသူတို့ကဒါအရန်ချမ်းသာပြီးတော့ဒါရွှေစွန်းကိုက်ပြီးတော့မွေးလာလည်းမဟုတ်ဘူးဒီအမှုပညာလောကတွေကိုရောက်လာတဲ့ဆိုတာကလည်းဒါကိုကအရန်နေချမ်းသာနေလို့အကက်ရှိလို့ဒီမှာအလိုများအသိမိတ်များလို့ပေါ့နော်အမှုပညာလောကတွေကိုဝင်လာခဲ့ရလည်းမဟုတ်ဘူးဒီចောင်းသူရွယ်ပေါ့နော်ပုံမှန်အာចောင်းတဲ့နေရဲ့အချိန်ပေါ့အဲ့တုန်းကဆိုလည်းဒါကိုကဘောစကားထောင်စီးနေရဲ့အချိန်ပေါ့နော်ဒီဇလန်းတွဲတွဲနှစ်တွဲလွတ်နေတဲ့အချိန်ထီအောင်မှကိုဝိုင်းတီယူပေါ့နော်တွားရင်တောင်မှကိုဘောစကားပဲစီးပြီးတော့တွားနေတဲ့အချိန်အဲ့လိုအချိန်မျိုးမှမှ
ဒီညီမတို့ဒီ forever group MRTV 4ကနေပြီးတော့ဖောင်လျှောက်လွားကြီးခေါ်လို့ငါလည်းအားနေရပဲလေလို့ဆက်လမ်းပြပြချင်းဆိုတော့သွားလိုက်တာသွားလျှောက်တဲ့အချိန်မှာမှဒီအမှုမြန်လောကတွေကိုတဖြည်းဖြည်းနဲ့စပြီးတော့ဝင်သွားခဲ့တာပေါ့နော်အခုချိန်ကြီးလည်းစူးစမ်းနေတော့မှာပဲဟိုခါကြရင်တော့အားမရတာပေါ့နော်လူငယ်တွေရဲ့သဘောရအပေါ့ညာဘက်ဆိုရင်အတွေးတွေအများများလာပြီမမိပါဟောငါအခုချိန်ကြီးပေါ့နော်ဟိုသူတို့ကတော့ဒီနေရာလေးတရားအောင်ထားထားပေးတယ်ကိုကပို့ပြီးတော့သူတို့ထားပေးထားတဲ့နေရာထဲကောင်းအောင်ပေါ့နော်မထားပေးနိုင်သေးဘူးသူတို့အသက်ရှိရဲ့အချိန်တွေမှာပေါ့နော်ငါကောင်းအောင်မလုပ်ပေးလိုက်နိုင်မှာဆိုရဲဆိုရဲအဲ့လိုစိုးရင်စိတ်ကြီးရတော့အမြဲတမ်းဖြစ်မိပါတယ်ဒီလိုအတွေးတွေကတော့အခုနောက်ပိုင်းလူငယ်တွေအကုန်လုံးမှာတော့လေဟိုရှိနေမယ်လို့ရောချင်ပါတယ်ရှင်ဟုတ်ကဲ့ဟုတ်ညနေဆိုတာတချို့ကအခြေအနေကြောင့်လာတာလေနော်သူကြတော့အဲ့လိုမျိုးတွေးပြီးလာမှာအခြေအနေနဲ့ပတ်သက်ပြီးတော့တကယ်မလာဘူးအကြီးကကိုယ့်ရဲ့ဘဝရှည်ရွတ်နဲ့ပတ်သက်ပြီးတော့ပဲအဲ့လိုပေါ့အတွေးတွေများသွားတာပဲရှိရဲခုနောက်ပိုင်းလူငယ်တော်တော်များအကုန်လုံးကလမ်းပြောင်းနေကြတဲ့တွေ့ပဲလေဘာလို့လို့လောက်ရမယ်များလည်းမသိဘူးအဲ့ဒီထဲမှာသူတို့လည်းအပါဝင်လို့ပြောချင်တယ်နောက်ဘက်ဆိုတွေးတွေများလာပဲငါဘာလို့ရမလဲမသိဘူးငါဒီထက်ပို့ပြီးတော့ခေါင်းအောင်ပေါ့နော်ငါမိသားစုထောက်ပံ့နိုင်အောင်ငါဘယ်လိုမျိုးလုပ်ပေးရမလဲဆိုရဲအတွေးတွေကတော့အများကြီးပဲဖြစ်တယ်မင်းညာဘက်တွေ့တာပါမနေ့ကျတော့ရေမနေ့ကျတော့ရေမိမိပါပြန်ရောဒါအကုန်လုံးပြနေကြရတဲ့သဘောပေါ့နော်ညာဘက်ကျလို့ရှင်အတွေးတွေကအရင် over thinking နေဖြစ်သွားပြီးတော့အဲ့လိုတော့မရတော့မနေ့ကျလို့ရှင်ကိုမို့တော့အတိုင်းပဲအဲ့လိုပြောင်းလဲသွားတာပေါ့နော်ကိုရလည်းအောက်ချီရပဲတက်လာရတာဆိုတော့လေအများကြီးကတော့ဆက်ပြီးတော့စူးစမ်းရအောင်ပါဟုတ်ကဲ့ပါအဲ့တော့မိဘတို့ပေါ့အဓိကတူလုပ်ပေးနေတာဆိုတာမျိုးဖြစ်နေတယ်မိဘတွေကလည်းအသက်ကြီးလာပြီဆိုတော့လေအဲ့လို channel ဝင်လေးနဲ့အဲ့လိုထားပေးစီထားပေးခြင်းနဲ့အခုကအရာရာလည်းဈေးကြီးနေတော့လေကိုကမလိုက်နိုင်အောင်ဖြစ်ရိုးသားသားပဲရှာတော့ပို့ဆိုတာပေါ့နော်တကယ်ဟိုအခုတူတူနေတာကြတော့ဒါ tight can apartment နဲ့ပဲနေနေကြတာကိုလို့လည်းမဟုတ်ဘူးမိဘတွေကလည်းအသက်ကြီးလာပြီဆိုတော့ဒီလှေကားတရတဲ့ဟာမျိုးပါညာဆိုလို့ရှိရင်အဆင်မပြေတာမျိုးလေးရှိရဲ့အဲ့တော့အခုချိန်မှာညီမတို့အောင်လို့ကတော့စူးစမ်းနေကြပါတယ်လို့ဒါကိုမိဘတွေအသက်ကြီးလာလို့ရှိရင်ကောင်းမှုပို့ပြီးတော့နေနိုင်အောင်ပေါ့နော်အေးစစ်စစ်လေးနေနေအောင်တော့ညီမတို့အောင်လို့ကတော့စူးစမ်းနေကြပါတယ်ဟုတ်ကဲ့ဟုတ်တက်ခဲနဲ့မမမေဘေးဟာဟာအဲ့လိုမျိုးဒါဆို flight ဒါပနင်းရောက်ရှိတယ်ဒီတောက်စုကတော့စုစုပါတော့မရော900ရောက်ရှိကြတယ်ရှေ့ဟုတ်ဟာတောင်းတတော့ဒီလိုပုံစံဆိုဘယ်လိုပြောလို့ရလဲဘယ်လိုပုံစံလဲဆိုခွေးလားအဲ့လိုကအဲခွေးမဖြစ်ခဲ့ဘူးအဲ့လိုကဆိုလေ principle ဒီသူက EC electronic communication major မှာတက်ထားရဆိုတော့အဲ့တော့အကြောင်းမှာဒီ fresher weekend လာမသိဘူးရှိရဲသွားကြည့်ကြမယ်ဆိုတငယ်ချင်းတက်တိုက်သွားကြည့်ရသွားကြည့်ရင်လည်းမှာအဲ့ရွေးသွားတာရွေးသွားပြီးတော့ဝင်ပြိုင်လိုက်ရတယ်ဘာလည်းမသိတော့ဘူးကွာလို့ဟောပါတော့ဝင်ပြိုင်ရင်းနဲ့မှ princess လားမသိဘူးအဲ့ဟာ princess ပဲလည်းမသိရခဲ့တာစေတန်းပြပြချင်းတော့ကသဘင်အရှိကြီးပဲသဘင်ကရှိတယ်တော်တော်ဒီလောက်အခြေအနေကြီးလို့ရှိရဒါပေမဲ့အဖေကအကြောင်းတော့အဲ့တော့ဘာပြောလဲဆိုတော့တမီးတဲ့ engineer ကတောင်းတက်ရမှာတဲ့ engineer တော့သဘင်ညှက်ပလိုက်တယ်သဘင်ညှက်ကြတော့ပြတော့ရုပ်စွဲတာအဲ့လိုကိုဝဲဟိုမှာဒုံးကြီးနဲ့ဘလို့ပေါ့ကွာသဘင်ကလည်း wave ကရှိရောလေအဲ့လိုတုံးကြီးနဲ့ကောက်ကောက်ကောက်နဲ့ဆိုရင်အဲ့လိုမျိုးဖြစ်နေရအာအဲ့ပုံစံအတိုင်းပဲဆင်ပေါ်ပါသွားတာ princess ရရတာမှအဲ့တော့ကန်ကောင်းတယ်လို့ပြောရမယ်လို့ပြောလို့ရဘာရုပ်မှမသိဘူးဒီလိုလေအလှလည်းအရင်ပြင်တတ်တာလည်းမဟုတ်ဘူးခုံးမွေးဆိုလို့ရှိရင်လည်းမရှိတဲ့အတိုင်းနဲ့ပဲចောင်းသွားတက်နေရပဲပေါ့နော်အဲ့ဒါရအမှန်တရားပဲဟုတ်အာ princess ကြီးတို့ကိုဆက်ပြီးတော့အားပေးကြပါအောင်လို့ပြောချင်ပါတယ်နောက်ထပ်အသေးသေးလို့ပေါ့နော်အနုပညာလှူရှားမှုနဲ့တို့ပြန်လာခဲ့ပါမယ်လို့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်